ဒီနေ့ကတော့ကျွန်တော်တို့မိတ်ဆွေတို့အတွက်ခုကာလမှာအလုတ်ကင်ရှားပါပါတယ်အဲ့တော့အလုတ်အင်တာဗျူးတော့ဖြစ်တဲ့အခါမှာကိုယ့်အတွက်ကံကောင်းစေဖို့အတွက်ပဲဖြစ်ဖြစ်နော်အလုတ်ကင်ကိစ္စနဲ့တော့ပြီးတော့တော့ရှောက်တဲ့အခါမှာကိုယ့်အတွက်အဆင်ပြေစေဖို့ပေါ့နော်အခုအင်တာဗျူးသွားမဲ့လူတွေရှိပါတယ်အခုအလုတ်ကင်ခွင်လန်းနေရဟိုကိုဝက်ကတမျိုးတခြားအလုတ်ပိတ်နေရတာနဲ့အလုတ်လက်မိတ်များနေတယ်ပေါ့နော်အဲ့ဒီအချိန်မှာကိုကသူနဲ့ကိုနဲ့အပြိုင်အင်တာဗျူးဝင်မယ်သူကလည်းအရေးချင်းရှိရဲကိုကအရေးချင်းမရှိတဲ့လူကတော့ဘယ်အင်တာဗျူးမှာအဆင်ပြေမှာမဟုတ်ဘူးပေါ့နော်ဆိုလိုချင်တာကို့အတွက်ကံအခွင့်အလမ်းလေးကောင်းသွားအောင်ပြုလုပ်တဲ့ရည်ရွယ်ချက်ကိုပြောတာပေါ့နော်ကိုကိုယ်တိုင်ကလည်းလိုအပ်တဲ့ information အင်တာဗျူးမေးတဲ့အခါမှာလိုအပ်တဲ့ဟာလေးတွေတော့ကို့အနေနဲ့ကြိုးကြိုးစားစားဖြေဖို့တော့လိုအပ်ပါတယ်ပေါ့နော်ကျွန်တော်ပြောချင်တာကံတူလာရင်ကို့ကိုပို့ပြီးတော့အခွင့်အရေးရစေတဲ့ရည်ရွယ်ချက်မျိုးကိုပြောပါတယ်ကို့ကိုမုန်းနေတဲ့လူတော်မှာအင်တာဗျူးဖြေရင်ကို့ကိုချစ်သွားတာမျိုးကို့ကိုတဘောကြတာမျိုးတွေဖြစ်သွားအောင်ပြုလုပ်မယ့်ရည်ရွယ်ချက်မျိုးကိုဆိုလိုခြင်းဖြစ်ပါတယ်ပေါ့နော်တနင်္ဂနွေတာသမီပဲဖြစ်ဖြစ်ဗေနေ့တာသမီပဲဖြစ်ဖြစ်အင်တာဗျူးမသွားခင်ညမှာဗဒီကိုပတ်ကိုယ့်နာမည်နဲ့ကိုယ်စိတ်ပါနော်ဗဒီကိုပတ်ကိုယ့်နာမည်နဲ့ကိုယ်စိတ်ပါမနေ့ကအင်တာဗျူးသွားမယ်ဆိုဒီနေ့ညအိတ်ခန့်ကြီးကြရင်ကိုယ့်နာမည်ဘယ်လိုလဲပေါ့ဥမာကျွန်တော်နာမည်ဇော်ရင်တော်ဆိုရင်ဇော်ရင်တော်ဇော်ရင်တော်ဆိုပြီးတော့ကျွန်တော်ကိုယ့်ပတ်စိတ်မှာပေါ့နော်ကိုယ့်နာမည်ပဲကိုယ်ရွတ်ပြီးဗဒီတလုံးပေါ့ဇော်ရင်တော်ဆိုဗဒီတလုံးဇော်ရင်တော်ဆိုဗဒီတလုံးညံပါတယ်နော်ကိုယ့်နာမည်ကိုယ်ဗဒီကိုပတ်စိတ်ပါအဲဗဒီ108လုံးဗဒီပဲဖြစ်ဖြစ်ကိုလုံးဗဒီပဲဖြစ်ကိုတန်တန်ပေါ့နော်ကိုစိတ်နိုင်နေဆိုရင်108လုံးဗဒီပေါ့ကိုမစိတ်နိုင်ဘူးဆိုရင်ကိုလုံးဗဒီလည်းရပါတယ်နော်အဲပြီးရင်မနေ့မိုးလင်းလာတဲ့ခါကျရင်တနင်္ဂနွေသားသမီးတွေကပထောက်ရွက်နော်ကြာရဗဒီနဲ့ရှိတဲ့အရွက်ပေါ့ဗျာနော်ကြာရဗဒီနဲ့ရှိတဲ့အရွက်ပေါ်မှာကိုနာမည်ရေးပြီးတော့အဆောင်ဖြစ်ယူသွားတနင်္ဂနွေသားသမီးတွေအင်တာဗျူးသွားမယ်အလုပ်သွားရှောက်မယ်ဆိုလို့ရှိရင်ပထောက်ရွက်လေးတွေနော်ตามหมีษาหยั่วไปเยอะจาระปรีเนี่ยชื่อได้หยั่วป่ะเปียบะดอกตุเป้งน้วยตุเนาะอะหลุหยั่วลีดิมาโกยเนี่ยนำเมลียีบีอสองพี่อยู่ตัวเนาะตะนี้ล่ะตาตมิดิยาราตอกจานันชื่อได้ดิหยั่วป่ะตอกจานันซอมาตะบีหยั่วป่ะตะแย่ป่ะตีโหป่ะเนาะตอกจานันชื่อได้หยั่วป่ะมาโกยเนี่ยนำเมอุ้มมาจนเรานำเมซอเย็นหนองซอยินบ้อเป็นเนี่ยไปผิดๆป่ะเนาะจนเราหยั่วป่ะมายีตัวมาผิดไปเปียอสองพี่อยู่ตัวป่ะเนาะอินเทอร์วิวผีได้คํามาโกตะบาเปียวอขวัญแลลีดิอาก้องสิบาเลยနော်အဲ့တော့အင်္ဂါသားတနင်္လာအင်္ဂါသားသမီးတွေတော့ကစနေနံရှိနေတဲ့ကျွန်တော်တို့အွက်ပေါ့စနေနံရှိနေတဲ့အွက်ဆိုတာတော့ဘာရှိမလဲဒန်းတို့ထန်းတို့နော်ဒန်းတလုံးတို့စသဖြင့်ပေါ့နော်အာနှင်းစီလည်းရပါတယ်နော်အဲ့အွက်မှာကိုယ့်နာမည်ရေးသွားလို့ရပါတယ်နော်အဲ့တော့ကြာပရင်းယာဟုတွေနေနေရတော့ကျွန်တော်တနင်္ဂနွေနံရှိနေတဲ့ကျွန်တော်တို့အုံးတို့အင်ဂျင်တို့ဩဇာတို့နော်အဲ့ဒီအွက်မှာကိုယ့်နာမည်ရေးသွားပြီးတော့အဆောင်ဖြစ်ယူသွားပါအလုပ်သွားလျှောက်တဲ့အခါမှာအစဉ်ပြေချောမွေးစေဖို့အတွက်နော်အင်တာဗျူးဖြေတဲ့အခါမှာလွယ်ကူချောမေးစေဖို့အတွက်ပေါ့နော်ဒီလိုမျိုးလေးတွေလောက်သွားမယ်ဆိုကိုယ့်အတွက်အဆင်ပြေမှုတွေရရှိမယ်အဲ့တော့ကျွန်တော်ဗုဒ္ဓဟူယာဟုတွေကကျွန်တော်တို့ဒီအုံးတို့ဩဇာတို့နော်ယူသွားပါနောက်တစ်ခါကြာရပရိသသမီးတွေအတွက်ကတော့ကျွန်တော်တနင်္လာနံရှိနေတဲ့ကျွန်တော်ခရီးတို့ဂန်ကောတို့ယူလာလို့ရပါတယ်တနင်္လာနော်ငွေပန်းတို့ဘာလို့စသဖြင့်ပေါ့ဗျာဒီလိုမျိုးတနေ့နာနာရှိနေတဲ့အရွက်ပဲဖြစ်ပန်းပဲဖြစ်ဖြစ်အဲ့ဒီပုံမှာကိုယ့်နာမည်လေးရေးပြီးတော့အဆောင်ဖြစ်ယူတော့ယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်ပေါ့နော်အဲ့တော့တောက်ကြသားသမီးတွေကတော့ကျွန်တော်တို့အင်္ဂါနံရှိနေတဲ့အရွက်ဆိုတော့ကျွန်တော်ခဏပြောတဲ့အတိုင်းပေါ့ဇီးတို့ဇော်စိမ့်တို့ညောင်ရွက်တို့နော်စသဖြင့်ဒီလိုအရွက်တွေပေါ်မှာကိုယ့်နာမည်ရေးပြီးတော့အင်တာဗျူးသွားတဲ့အခါမှာအဆောင်ဖြစ်ယူတော့ပါလို့နော်အဲ့တော့စနေသားသမီးတွေကတော့ကျွန်တော်တို့ဗုဒ္ဓဟူးနံရှိနေပိုင်းရွက်လာတို့နော်ပင်ဝါတို့အများကြီးရှိပါတယ်ဗောဓဟုနံရှိနေတဲ့ရေတမာတို့ဘာတို့ဒီလိုအွက်မျိုးတွေလည်းယူဆိုဆိုရင်လည်းယူသွားလို့ရတာပေါ့နော်โอเคအဲ့ဒါအင်တာဗျူးသွားတဲ့ခါမှာဒီလိုမျိုးလေးတွေကျွန်တော်တို့လောက်ဆောင်မယ်ဆိုရင်ကို့အတွက်ဘာပဲပြောပြောကန်တူလိုင်းတော့မှာကို့အတွက်အခွင့်အရေးလေးတစ်ခုရရှိစေပါတယ်အားလုံးကိုယ့်ရဲ့စိတ်ဆန္ဒနဲ့နော်တထက်ထဲကြောက်ကြပါစေစိတ်ပူလောင်ခြင်းနေစိတ်ငွတ်ကြက်ခြင်းနေကင်းဝေးကြပါစေ